ခွေဒီကဘာလေ့လာကြမလဲဆိုတော့ကျွန်တော်တို့ဒီစာလုံးလေးတွေမဲတာလေးတွေစောင်းတာလေးတွေမြင်တာတာလေးတွေတို့ဒီ superscript subscript လောက်တာလေးလေ့လာမယ်နော်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီမှာ AI distress ကွန်ပျူတာလေးကိုကျွန်တော်တို့ cell လိုက်မယ်အော်လောက်ပြီးရင်ဒါတို့ကျွန်တော် memory လို့ခြင်းနေ full ဟုတ်ပြီနော်ကွန်ပျူတာကိုကျွန်တော်ဆောင်းဆောင်းလေးလိုချင်တဲ့စာလေးကိုဆီလက်လုပ်မယ်အဲဆီလက်တာဆီလက်တင်ခန်းမှာပြောခဲ့ရေနော်ဘာမှမခက်ဘူးဖိပြီးတော့ဆွဲရုံပဲအဲဒါကွန်ပျူတာကိုရွေးမယ်ပြီးရင်တို့အော်ဆောင်းသွားပြီဟုတ်တယ်နော်အော်စင်တာစကလုံးကိုရိုက်မယ်ဆီလက်လုပ်မယ်ပြီးရင်သူ့ကိုမြင်တာမယ်ဟုတ်ပြီမြင်တာတဲ့နေရာမှာဆိုတော့ဒါတစ်လုံးတစ်ခုလုံးမှာတားတာပေါ့နော်အကုန်လုံးဆီလက်လုပ်မယ်ဒီ underline အောက်ကိုချက်ကြည့်လိုက်မယ်မြင်းကိုဘယ်လိုတားချင်တော့ပေါ့နော်ဘလိုမျိုးဒီဇိုင်းလိုချင်တော့ဒီမှာရွေးလို့ရတယ်။မှားဒီလိုမျိုးနှစ်ကြောင်းမျိုးလေးလိုချင်တယ်ဆိုတော့ဒီမှာနှစ်ကြောင်းမျိုးလေးရွေးပြီးသားဖြစ်သွားတယ်။โอเคเนาะအဲ့ဒီမှာကျွန်တော်တို့ကဒီ first down လို့ပြောချင်တယ်1 SD speed bar ပို့လာနေအဲ့ဒါဖြစ်သွားတယ်เนาะ now scan round 2 ND UND round ဘော automatic တက်သွားတယ်เนาะအဲ့တော့တို့မတက်တဲ့ဟာမျိုးမတက်တဲ့ဟာမျိုးဆိုဘယ်လိုလုပ်မလို့ဟုတ်တယ်နော်ဟော AI IR ဆိုတာလေးကိုထိတ်ကိုတင်ကျင်နေစေနော်တို့ဒီ R လေးကို select လုပ်မယ်အားလေးကို select လုပ်မယ်လုပ်ပြီးရင်ဒီမှာအပေါ်တင်တဲ့ဟာလေး super secret သူရဲ့ shortcut key ဆိုရင် control shift black ဟောဒီမှာ R လေးကပေါ်တင်သွားဟုတ်ပြီနော်အဲ့မှာတို့ရူပဗေဒစကလုံးနေစဉ်ဆိုတော့ H2 ကိုရေးမယ် H2 O တကယ်ရေးတာအတိုင်းမဟုတ်ဟိုက်ဒရိုဂျင်နှစ်စဟိုက်ဒရိုဂျင်နှစ်ခုလို့ပြောတာ2လေးအောက်ခြေမှာရေးအဲ့ဒါကျွန်တော်တို့ကဘယ်လိုပြောမလဲအောက်ကနေပြီးတော့ super secret control နဲ့ညီမျှချင်းအော်အဲ့မှာ H2 ကိုဖြစ်သွားဟုတ်ပြီနော်ကြည့်တော့ကွန်ပျူတာ business ကွန်ပျူတာ business ဟုတ်ပြီတော့3000ချက်ထားတာ3000သုံးချက်ရင်းတော့ဟုတ်တယ်3000ချက်အခုက3000ချက်မဟုတ်တော့ဘူးဘယ်လောက်တုံးလို့ကျွန်တော်ပြောလိုက်2000ခွဲလို့ပြောလိုက်တော့မယ်အဲ့ဒါကို3000ချက်ကိုမဟုတ်တော့ပါဘူးလို့ပြောချင်တယ်ဘယ်လိုလုပ်မလဲ3000ချက်လို့ select လုပ်မယ်ဒီမှာ strike through ခေါ်တယ်အော်โอเคเนาะဒီမှာဒါတလောက်မဟုတ်ဘူးပေါ့ဈေးနှုန်းပြင်ထားတယ်ဒီမှာတို့ကဒီ Kuna Business စကလုံးတွေကိုကြိုက်တဲ့စကလုံးတွေပြောင်းနေတယ်ဆိုဒီမှာ form အဲ့ဒီမှာဘယ်စကလုံးတွေလှမလို့လှမဲ့စကလုံးတွေဒီမှာရွေးလို့ရတယ်မိုင်းကလေးလက်ရေးပုံစံလေးလိုချင်တယ်အော်ဒီမှာလက်ရေးပုံစံဖြစ်သွားတယ်ဖိုင်ဆာလေးကိုကြီးကျင်ပါတယ်ဆိုဒီမှာဖိုင်ဆိုင်ကိုလည်းလိုသလိုအကြီးသေးလွတ်လွတ်ရတယ်ရောင်လေးတွေပါပြောင်းရင်သေးတယ်ဆိုတော့ AID computer center အနီရောင်ထားခြင်းနဲ့သူ့ကို select လုပ်မယ်အဲဒီမှာရောင်ဆိုတဲ့ font color ကိုတစ်ချက်သွားမယ်ဟောအနီရောင်လေးကိုရေးလိုက်မယ်ဟောဒီမှာအနီရောင်ဖြစ်သွားတယ်အဲကိုယ်ဖြိုးအောင်အပြောင်ထားခြင်းနဲ့ဟောဒီပဲပြောင်အောင်လေးဖြစ်သွားတယ် Okay နော်စာလေးကို select လုပ်ပြီးတော့ဟောဖြစ်အောင်ဒီဘက်က font size အကြီးသေးတွေကိုအမြန်လိုချင်တဲ့ဆင်ဒီမှာ select လုပ်မယ်ဟောဒီမှာ font ဒါ increase growth font ကြီးလာတယ်ဟုတ်ပြီနော်ยานิกุมดาชรินฟองชรินซาฉုံน่ะเตยอ๋อเตยๆวะเอาตัวไม่เมียนแล้วอ๋อดิโอเตยด้วยยาโอเคเนาะอะเซนโนดิฟองบัวเมียนเนี่ยละทูลีดิโออะต้มปุบิรอดิฟองสุดะอะคันลีโอเต็มไปอ่ะโอเคเนาะ